ကင်းပြည်နယ်ကြအင်းစိတ်ကြီးမြို့နယ်ခလဲတခွန်တိုင်းဒေသမှာဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင်းအယက်တာ၂ယောက်သေဆုံးပြီးဒေသခံ၁၉ယောက်ကိုစစ်ကောင်စီတပ်ကလူသားတိုင်းအဖြစ်ဖမ်းဆီးခေါ်ဆောင်တွားခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ပြီးခဲ့တဲ့ဇွန်လ၁၄ရက်နေ့ကခလဲတခွန်တိုင်းဒေသအတွင်းကိုစစ်ကြောင်းထိုးဝင်ရောက်လာတဲ့စစ်ကောင်စီတပ်နဲ့ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLA တပ်ရင်း၁၆နဲ့နဂနီစစ်ကြောင်းပူးပေါင်းတပ်ဖွဲ့တို့တနေကုန်တိုက်ပွဲဖြစ်ပွားခဲ့ပါတယ်။အဲဒီကနေစပြီးဒီနေ့အချိန်ထိပစ်ခတ်မှုတွေတင်းမာမှုတွေဖြစ်ပွားနေတယ်လို့ဒေတာခန့်တွေကပြောပါတယ်။ဇွန်လ14ရက်နေ့ကတိုက်ပွဲဖြစ်ပွားနေတဲ့အချိန်မှာခီးတဲ့တင်ကားတစ်စီးဝင်ရောက်လာပြီးအဲဒီခီးတဲ့တင်ကားကိုစစ်ကောင်စီတပ်ကကြီးကွယ်ရရှိဖို့ကားကိုရက်ခိုင်းပြီးပစ်ခတ်မှုတွေပြုလုပ်ခဲ့တယ်လို့နဂနီစစ်ကြောင်းကဇွန်လ16ရက်နေ့ကထုတ်ပြန်ထားပါတယ်။စကောင်စီတက်ကခီးတဲ့တင်ကားကိုပြစ်ခတ်ခဲ့တဲ့အတွက်ကားပေါ်မှာစီးနင်းလိုက်ပါလာတဲ့ခီးတဲ့အယက်တာ၂ယောက်သေဆုံးသွားပြီးကျန်တဲ့ခီးတဲ့18ယောက်ကတော့ဒဏ်ရာကိုစီရရှိခဲ့ကြသလိုစကောင်စီတက်ရဲ့လူသားတိုင်းအဖြစ်ဖမ်းဆီးခေါ်ဆောင်သွားတာကိုခံခဲ့ရတယ်လို့ရေးသားဖော်ပြထားပါတယ်။ည9နာရီအချိန်ခန့်မှာစကောင်စီကဖမ်းဆီးခေါ်ဆောင်သွားတဲ့အယက်တာ18ယောက်ထဲက၂ယောက်ဟာမိုးရွာနေတာကိုအခွင့်ကောင်းယူပြီးစကောင်စီတက်ရဲ့လက်ကနေထွက်ပြေးလွတ်မြောက်လာခဲ့တယ်လို့ငကနီစစ်ကြောင်းရဲ့ထုတ်ပြန်ချက်ကဆိုပါတယ်။ဒါအပြင်ဇွန်လ15ရက်နေ့ကလည်းချံအလုံလုံနေတဲ့ပလင်ရွာသားဒေသခံအယက်တာ၄ယောက်ကိုစစ်ကောင်စီတပ်ကထပ်မံဖမ်းဆီးခေါ်ဆောင်တွားခဲ့တယ်လို့ငကနီစစ်ကြောင်းနဲ့ဒေသခံတွေကပြောပါတယ်စကောက်စီတက်ကခီးတဲ့တင်ကားပေါ်ကခီးတဲ့15ယောက်အပြင်ဇွန်လ15ရက်နေ့ကချံအလုံလုံနေတဲ့ပလင်ရွာသား၄ယောက်ကိုလည်းဖမ်းဆီးတွားတဲ့အတွက်လက်ရှိမှာစစ်တပ်ကအယက်တာ19ယောက်ကိုဖမ်းဆီးထားဆဲဖြစ်တယ်လို့ငကနီစစ်ကြောင်းကဆိုပါတယ်